အမျိုးသမီးများမှရေးသားပေးဖို့သောနာနေရန်ဝတ်သတင်းစကားမေလ13ရက်လခထုရက်မှဒီလခထုရက်သို့ငါ၏ဖျားသခင်သည်ဘုံအာနုဘော၌ဆံပေတော်မူသောစေစဉ်ရှိသည့်အတိုင်းသင်တို့အလိုရှိသမျှတို့ကိုယေရှုခရစ်အားဖြင့်ပြည့်စုံစေတော်မူလိမ့်မည်ဖိလိပ္ပိအခန်းကြီး4အငယ်19လွန်ခဲ့သောလအနေငယ်ခန့်တွင်အမေရိကန်နိုင်ငံအလုပ်လုပ်သူဦးရေ88ရာခိုင်နှုန်းသည်လူအားခကိုရရှိပြီးသည့်နှင့်လကုံရမရောက်မီအချိန်တွင်လက်ထဲတွင်ငွေမကျန်းရှိတော့သည့်အချိန်တွင်နေထိုင်ကြသည့်သူများဖြစ်သည်ဟုကျမတနင်္လာတွင်ဖတ်မိသည်ကျမသည်လည်းထို88ရာခိုင်နှုန်းတွင်ပါဝင်သည်ကိုကျမဝန်ခံသည်သို့သောကျမအတွက်ဖျားရှင်ပြုလုပ်ပေးခဲ့ပြီးကျမအတွက်ဆက်လက်ဆောင်ရွက်ပေးသည့်အရာကိုကျမကြည့်လိုက်သည့်အခါတွင်လစာထုတ်ရနှင့်ပတ်သက်ပြီးကျမ၏ရှုမြင်ချက်သည်ပြောင်းလဲသွားပြီးဖြစ်သည်ကျမတို့ငှားရမ်းနေထိုင်ခြင်းကိုတက်တန်းပြန်တိုးလိမ့်မည်မဟုတ်ပေ။ရက်60အတွင်းတွင်ရွှေဖို့မိပိုင်ရှင်ထံမှအကြောင်းကြားစာကိုကျမတို့ရရှိခဲ့သည်။23ရက်ကုန်ဆုံးပြီးသည့်နောက်တွင်အလုံနှင့်နီးသည့်ပုံမူ၍ကောင်းမွန်သည့်တိုက်ခန်းကိုကျမတို့တွေ့ရှိသည်။ငှားရမ်းဖို့ကျမတို့လက်မှတ်ထိုးပြီးကျမတို့အင်အသစ်တို့ပြောင်းရွှေ့ခဲ့သည်။ကောင်းကြီးမင်္ဂလာတပါပါလား။သို့တော်ရွှေပြောင်းရာတွင်အခက်အခဲများနှင့်ရင်ဆိုင်ရသည်။ရွှေပြောင်းရာတွင်ကိုငီပေးဖို့လူတယောက်ကိုကျမတို့ငှားရမ်းခဲ့သည်သို့တော်ပထမနေ့တွင်ပင်သူ့ကိုအလုံးမှထွက်သွားခိုင်းလိုက်ရသည်ထိုရာသည်ကျမခင်ပွန်းနှင့်ကျမတို့အားလုံးကိုပြုတ်လုဖို့အခြေအနေဖြစ်သွားသည်ထရက်ကာငှားသည့်ကုမ္ပဏီသည်လည်းသူတို့ထရက်ကာပြန်လဲရောက်ရှိလာဖို့အဆက်မပြတ်ဖုံးဆက်သည်နောက်ဆုံးတွင်ထရက်ကာပြန်လဲအနှံသည့်အခါကျမတို့ကပ်ပြားတွင်ရှိသည့်ငွေထက်ပို၍ကုန်ကြသည်ငါရန်ဒီကုမ္ပဏီကကျမတို့ကိုငွေသားဖြင့်ပေးဆောင်မှုကိုပြုလုပ်နိုင်သည်ဆိုပြီးကျမတို့ကိုပြောသည်။ကောင်းကြီးမင်္ဂလာပါလား။အရင်တိုက်ခန်းအတွက်လိုအပ်သည့်ဒေါ်လာ800ပို့ပေးရသောတိုက်ခန်းလုံခြုံရေးအတွက်အမေရိကန်ဒေါ်လာ1100ပေးသွင်းဖို့တိုက်ခန်းသစ်မန်နေဂျာကတောင်းဆိုသည်။ရေယာကမမျှော်လင့်ထားသည့်ကုန်ကြစရိတ်ဖြစ်သည်။ကျမတို့လုံလုံပြောင်းရွှေ့ဖို့ပင်ဖြစ်သည်။သို့တော်ကျမတို့ငွေသည်အလွန်နည်းပြီးလာစာရရှိမိရက်ဒီလေ15ရက်လုံနေသေးသည်ထို့ကြောင့်ကျမတို့လိုအပ်နေသည့်ငွေကိုဖျားရှင်ကောင်းကြီးချပေးဖို့ကျမတို့ဆုတောင်းသည်ရက်အနေငယ်ကြာပြီးနောက်တွင်စာတိုက်ပုံသူကျမသွားရာအထဲတွင်စာအိတ်တိတ်သာရှိသည်ကိုတွေ့ရသည်ပို့သူ၏လိပ်စာမှာတရားရုံးမှဆုံးဖြတ်လုပ်ဆောင်ချက်ဖြင့်သတ်မှတ်ရေးသားထားသည်ဤနည်းရများအတော်တွင်တွင်ဖြစ်လိမ့်မည်အရာဖြစ်ပေါ်သည့်တရားရုံးမှအမှုနောက်တစ်ခု၏အကြောင်းကြားစာဟုကျမထင်လိုက်သည်သို့သောကျမစာအိတ်ကိုဖွင့်လိုက်သည့်အခါဒေါ်လာ129ချက်လက်မှတ်ကိုတွေ့ရှိရသည်ဘုရားရှင်ကိုချီးမွမ်းပါသည်ထိုပမာဏသည်ကျမတို့အတွက်လက်စာထူးသည့်ရက်တိုင်အောင်အမှန်ပင်အသုံးပြုနိုင်သည့်ပမာဏဖြစ်သည်နောက်ထပ်ကောင်းကြီးမင်္ဂလာတပါးပါလားသို့သောဤအရာမိသည့်နေရာမှရောက်ရှိလာသည်ကိုကျမတွေ့တော်မူသည်ယုံချင်ယုံမယုံချင်နေချက်လက်မဲ့ထိပ်ပိုင်းတွင်ရည်သားထားသည်မှာကျေးဇူးပြု၍ဖုန်းခေါ်ဆိုပြီးမိသည့်မိခိုမိချင်းမျိုးမလုပ်ပါနှင့်ကောင်းပြီလက်ခံပါ रे ဖျားရှင်ဖျားရှင်ပြုတ်လို့နေသည့်အရာကိုကျမမျိုးမမေးမြန်းတော်မူပါယခုတွင်ကောင်းကြီးမင်္ဂလာမှကောင်းကြီးမင်္ဂလာသူကျမနေထိုင်ရမည်ဆိုဒီကိုကျမသိသည်ကျမတို့နဲ့မတူသည့်ဖျားရှင်သည်သူ၏စိတ်ကိုဘယ်သောအခါမှမပြောင်းလဲသည်ဆိုသည်မှာဘယ်လောက်မှန်ကန်ပါသလဲသူသည်သူ၏စကားကိုအမြဲတမ်းတည်ကြည်စေသည်တောလျာခြင်းအခန်းကြီး24အငယ်19တွင်ကတိထားတော်မူပြီးမှကတိတော်မတည်ဘဲနေတော်မူမလောဖျားရှင်ကိုကျမကျေးဇူးတင်ပြီးယခုတွင်သူ၏ဘုန်းတော်ကိုထင်ရှားစေကာကောင်းကြီးမင်္ဂလာမှမင်္ဂလာတို့သွားသည်